ဒီသနန်းကိုကျွန်တော်တက်လိုက်တာကဘယ်လိုပြောမလဲကျွန်တော်ကလည်းငွေကလေးအားနေကြလဲရှိတယ်ဆိုတော့ဒီတွန်လည်းအကန့်ညီမဲ့လှုပ်လို့များရမလားဆိုပြီးတော့ကျွန်တော်တက်ဖြစ်တာပါအဲ့လို့ရှားပြီပဲဆိုတော့တော့ဒီသနန်းတက်တယ်တက်ပြီးတော့ဒီသနန်းကလည်းချပေးတယ်အဲ့လို့မှကျွန်တော်တက်လို့လဲလို့တော့ကျွန်တော်ဒီကွန်ပျူတာစားပြီးမှကျွန်တော်လှုပ်ဖြစ်တယ်လှုပ်ပြီးတော့ကျွန်တော်ရတာလဲလစားတယ်တို့ကျွန်တော်မိပါတယ်အတက်ဟုတ်ကဲ့ဒီဆက်တဲ့ဘောပါဒီ16ပညာကတော့ကိုကတော့လဲဝါသနာပါတဲ့ပညာဘာသာရပ်တစ်ခုဖြစ်တော့တကြောင်မလို့ကိုတော့အကျိုးတစ်ခုဖြစ်မယ်ရှိမယ်ထင်လို့လောက်ဖြစ်တာပေါ့နော်ဟိုအကြောင်းကတော့မဟုတ်တာပြီးဆုံးတဲ့အထိတော့မနေရဘူးအလဲနှစီလောက်နဲ့ပဲထွက်ခဲ့ရတယ်အခုလက်ကြတော့ကိုဝိုင်းအလုံးနဲ့ဝင်ဝင်တစ်ခုနဲ့ဘဝရပ်တစ်ခုကိုတော့ရပ်တည်နေနိုင်ခဲ့ပြီပေါ့ဒီလုံးမလုံးခင်ကအကြောင်းတက်တာအကြောင်းမတက်တာအကြောင်းပြီးရတဲ့အကြောင်းတက်လိုက်တယ်အကြောင်းကတော့ physics နဲ့အကြောင်းပြီးရတာကျင်းနေကြောင်ပြီးပြီးတော့စောင်းမွှေးဖြီးပြီးတော့အောင်စင်းထွက်တလားလောက်နေတော့လုံးမရှိသေးဘူးအဲဒီတင်တော့စားတက်ပြီးအဲ့ဒီအနေမှာဒီလုံးကိုစားလို့ဖြစ်တာကျွန်တော်တို့လုံငန်းခွေတိုင်းဝင်ရောက်လာလို့စီးရင်တွေ့ကြုံလာမဲ့အခက်အခဲတွေရဲ့ပြီးရတယ်ဒီချုပ်ကတ်ဆောင်မိုင်းနဲ့စကားပြောတဲ့ခါကြတော့စီးရင်ဘယ်လိုမျိုးကတ်ဆောင်မကိုအဆင်ပြေအောင်ပြောရမလဲစကားပြောဖို့ကြောဖို့စိုးဖို့ရအစားပေါ့သူတို့ဇာမားတွေကတင်နေပါတယ်ချုပ်ကတ်ဆောင်မိုင်းတွေကကြတော့ဘယ်လိုပြောရှင်းပြတာတော့လက်မခံဘူးသူတို့ကမဲရဒါဆိုဒါပဲတော်တော့ဒါပဲတခြားအရာတွေတော့မလို့ခြင်းလို့ခြင်းအဲ့ဒါလေးကြရင်တော့ကျွန်တော်တို့လည်းတိုင်တော့လည်းပဲရတော့ဒီကနားလည်းအောင်ရှင်းပြပေးရတော့ customer တို့တော့ဟုတ်ဟိုဒီ16 inch 6တန်း6တာတဲ့အထည်အပြင်ကိုပေါ့ဆက်တလုံးရဲ့ထိုင်းတန်းရမယ်အဆင့်အကုန်လုံးပေါ့အခြေကအစပေါ့ဘယ်လိုထိုင်းတန်းရမယ်အစကနေအဆုံးပေါ့အကုန်လုံးတင်ပေးပါတယ်အဲ့ဒီသူတင်ပေးတော့ဘယ်လိုဟိုလောက်အလောက်တစ်ခုခုလောက်မယ်ဆိုလို့ရှင်လဲဘယ်ကနေဘလို့စားလောက်ရမယ်ဟိုစဉ်းစားစဉ်းကျင်တတ်တယ်ပေါ့နော်လူနဲ့ပေါင်းတင်ဆက်ဆံတဲ့နေရာမှာလဲဟိုအဆင်ပြေချုံးမှုလာခဲ့တာပေါ့အစကိနေပါသားပြီးတော့အမျိုးတင်တော့ဆက်ဆံလူမှုဆက်ဆံရေးတွေအစားတင်တော့လုပ်ငန်းခွင်နဲ့ရောက်လာတဲ့ခါကျတော့အကျိုးကြောင်းတွေတရားရှင်းပြတယ်ကိုလုံနိုင်လုံနိုင်လည်းမလုံနိုင်မလုံနိုင်ပုံမှန်နနိုင်လေးရှင်းပြရတယ်အရှင်သဘောကြောင်းရှင်းပြရတယ်လိုက်တဲ့ပေါင်းရတာပေါ့အရှင်ကိုကသူများသူများလုံးဆိုသူများလုံးသူများဖြစ်သွားရည်ကိုပိုင်လုံးပြင်မဲ့သူများစိတ်ချမ်းသာအောင်လုံးပြရတာအမျိုးလေးတွေလုံးပြရတာဒီလင်းမှာလုံးဖြစ်သွားတာကအဓိကကတော့အရှင်နဲ့စကားပြောတဲ့ခါကျရင်ကိုဘကအကျိုးကြောင်းတရားပြောပြရတာပေါ့သူများဥစ္စာဖြစ်လို့ပြောမှာကျွန်တော်တို့ကတော့မီးလုံးပြီးဆိုအရှင်ဒီဟာကောင်းတယ်ဒီဟာမကောင်းဘူးတက်ချင်တာကိုတက်ဆိုပြောပြတော့တချို့အရှင်တွေသဘောကျပြီးတော့လှုပ်တယ်တချို့ကျတော့လှုပ်ရရင်ပြီးရောဆိုပြီးလှုပ်ပြတာအဲ့လိုမျိုးတော့မလုပ်မရရင်မလုပ်ဘူးတကယ်အရှင်အကျိုးကြောင်းပြောပြတယ်အဲ့လိုပြောပြလို့တော့ break side တွေပါတွေဆိုကိုတည်းဒီမှာတင်သွားဘူးတော့အဲ့လိုမျိုးလေးကိုရွာကိုလည်းဥစ္စာဖြစ်စေခြင်းနဲ့သူတို့ပြည့်စစ်သုံးသမားတွေလည်းအန္တရာယ်ကင်းစေခြင်းနဲ့ side နဲ့ကျိုးနဲ့မှန်ကန်ကန်လေးရွေးချယ်ပြီးတော့တက်ရွေးချယ်ပြည့်ပြီးတော့အဲ့လိုမျိုးတက်ပြီးတော့နမယသဖြည်းဖြည်းနဲ့အဲ့လိုမျိုးဖြစ်လာပြီးလင်းမှာဆိုရင်သုံးလုံးလေးလုံးလောက်ရှိနေတယ်။သမင်းစာရံတစ်လုံးနဲ့အိမ်နဲ့သုံးလေးလုံးလောက်ရှိနေရော။အဲ့ဒီကနေပြီးတော့တုံးနဲ့တူသူတို့ပြောကြရင်လည်းဖြစ်သွားမှာပေါ့။အဲ့လိုလေ။ဒီလောက်ကိုအဲ့လိုပေါ့။ကျော်ရွာတော့ကအလမ်းမင်းဝင်လောက်လိုက်သေးတာပေါ့။အဲ့ဒီအလမ်းမင်းတလားမှာအဲ့ဒီဟာပြောင်းလဲပြစ်လိုက်ရပေါ့။အဲ့ဒီလမ်းမီးတွေကို auto system လေး။ရအခုလို modeling ဆိုရင် transformer တဲ့ဝင်မှုကအဆင်မပြေဘူးလေ။ဒီဘက်မှာလောက်ထားတဲ့ installation system တွေကအရင်ဥစားဖြစ်တာအန္တရာယ်ကြီးတယ်ပေါ့။အဲကျွန်တော်ဝင်ပြီးတော့အကျိုးကြောင်းတွေပြောပြပြီးတော့အဲ့ဒီ installation system တွေကိုသူတို့ပြန်ပြောင်းမယ်ပတ်စံတွေတော့ကုန်လာပေါ့။ပြောင်းတော့မီးလမ်းမီးတွေဆိုမီးကြောင်းတွေလေးပြီးမီးကြောင်းတွေရေဝင်တယ်လေ။အဲ့ဒီလိုမျိုးအခုလိုမျိုးပိုက်ကောင်းတွေချင်းတွေပြောင်းလဲပေးနိုင်လိုက်တော့အဲ့လိုလေးလုံးခဲ့ပြီးပြီးတော့ကျွန်တော်လုံးကျွန်တော်ပြန်ထောက်လုပ်တော့တာ။ဟိုအဲ့မှာလောဆယ်အမေနဲ့ကိုနဲ့နှစ်ယောက်တည်းပဲရှိတဲ့ခါကျတော့အမေနဲ့လည်းအတူတူနေလို့ရအောင်။နောက်ကိုကလည်းဒီပညာကိုလည်းကိုစိတ်ဝင်စားတဲ့အတွက်ကြောင့်လို့ဒီသစင်းကလည်းပြန်တက်တော့ပေါ့နော်ဒီအလောက်ကိုလောက်ဖြစ်ဖို့အတွက်ဆုံးဖြတ်ချက်ချပဲဟောဒီ16ပညာဝက်ဟိုဒီထက်ကောင်းအောင်ပေါ့အငဲတန်းစူးစားပြီးတော့ဆက်လောက်သွားဖို့တော့ဆုံးဖြတ်ချက်ချတာတော့ပဲ clear တယောက်ရသွားပြီတစ်နှစ်ခွဲဟုတ်နောက်ဝမ်းစီစဉ်နေတော့ရှိတာပေါ့အဲ့ဒီပြန်သွားအောင်ပါသွားရည်ဒီလမ်းကျိုး level line နေဒီလောက်ကိုစဉ်းစားတာဟောလက်ရှိကြတော့ကျွန်တော်ကဒီအယောင်ပိုင်းတော့မဟုတ်တော့စားပစ်ပိုင်းဖြစ်သွားပြီ။ကျွန်တော်ငငယ်လေးကဒီစက်ပြင်တာတွေပဲဝါလာပါ။အဲ့ဒါကျွန်တော်ဒီစားပစ်ပိုင်းကကျွန်တော်ဝင်လို့ဖြစ်တာပါ။ကျွန်တော်ကဲလို့ဒီမှာဘယ်လိုပြောမလဲ။ကျွန်တော်နောက်တစ်ချိန်အသက်ကြီးရတဲ့ခါကြလို့ရှိရင်ကျွန်တော်ကျွန်တော်အပြင်မှာဖွင့်စားပြီးတော့ဖွင့်ပြီးတော့ကွန်ပျူတာဒီဇိုင်းလေးနဲ့နည်းနည်း AC တော့နေကြတာပေါ့။အဲ့ဒီရွယ်ချက်နဲ့ကျွန်တော်ဒီမှာလှုပ်လှုပ်ခြင်းဖြစ်ပါတယ်။